အားလုံးပဲနေပါခင်ဗျာကျွန်တော်တို့မတွေ့ဆုံကြရလဲကြာပြီเนาะကျွန်တော် Facebook ပေါ်မှာ YouTube ပေါ်မှာကျွန်တော် post လေးမတင်တာကြာပြီပေါ့เนาะကျွန်တော်ဒီနေ့ပြောချင်တာကလေကောင်လေးတွေကောင်မလေးတွေသမီးစားတွေယောက်ျားတွေမိန်းမတွေတရားယောက်ျားဖြစ်ရင်လေဟာတာလေးတွေပြောလို့ရသေးလားတို့လဲဆိုတော့အခုပဲကြည့်ဒေါ်နယ်ထရန့်တမလားဖြစ်တက်လာတဲ့အချိန်တုန်းကdot ဖွဲ့ဆိုပြီးတော့ government efficiency ဖွဲ့ဆိုပြီးတော့သူတို့ဒီအဲ့ဖွဲ့စည်းလိုက်တယ်ပြီးခါမှာဒေါ်နယ်ထရန့်နဲ့ Elon Musk နဲ့အရန်တဲ့ကြရပါတော့အခုသူတို့မတဲကြတဲ့အချိန်ကြတော့လေအပြောင်းတစ်ပြောင်းအောက်ဖဲတွေလန်နေလိုက်ကြတာဆိုတော့လေနေတော့တဲ့အရွယ်လည်းမဟုတ်ဘူးတိလားအဲ့ဒီကင်းလေး line ပေါ်တက်လာတယ်ဗောနော်တက်လာတော့ကျွန်တော်တရားနဲ့ဘယ်သူကဘာလုပ်လိုက်လဲ Amazon ဒေါ်နယ်ထရန့်က Elon Musk တို့ပံ့ပိုးနေတဲ့ Tesla ရဲ့ government subsidy တွေကိုအကုန်လုံး short ချပစ်မယ်ဒီ contract တွေဖြတ်ပစ်မယ်ဗောနော်ဒီ government ပေးနေတဲ့အထောက်အကူတွေကိုဗောနော်သူElon Musk ကလည်းသူ DOG အဖွဲ့ကနေပြီးတော့နော်ဒီ government voluntary ဖွဲ့ကနေထွက်သွားပြီးရဲ့နောက်ပိုင်းမှာ Elon Musk ကလည်းဘာပြန်ပြောလဲဆိုတော့ဒီချိန်လုံးကဒေါ်နယ်ထရန့်ရဲ့စိန်ခါတော့ကဒီကလေးတွေပေါ်မှာလိန်အများထုတ်ထည့်တဲ့အရာတွေကဒီ Epstein file တွေမှာဆိုရင်လည်းသူတို့ဖွင့်ချလို့ရတယ်ပေါ့နော်ဘုံနေနဲ့ပြစ်ချလိုက်မယ်ပေါ့အဲ့ဒါလေးတရားတရားလူမှုကွန်ရက်စာမျက်နှာနဲ့သူတို့ဒေါ်နယ်ထရန့်ပိုင်တဲ့ Truth Social မှာတို့တင်နေကြရပေါ့နော်အဲ့လိုမျိုးဆိုတော့တရားနဲ့ငယ်တော့တဲ့အရွယ်ကြီးလည်းမဟုတ်ဘူးတရားနဲ့အောက်ဖဲတွေလန်နေကြတာရန်နေလည်းဖြစ်နေလိုက်ကြအဲ့တော့အခုတောင်လေးတွေကောင်းမလေးတွေကြီးစားတွေဒီကမှာယောက်ျားမိန်းမလင်မယားတွေရန်ဖြစ်ကြတဲ့ခါမှာလည်းပြောကြပါလို့တွေဒေါ်နယ်ထရန့်နဲ့ Elon Musk တောင်မှာနောက်ကျောကဓာတ်နဲ့ထူတာပဲမင်းထူတာဘာစမ်းလို့လဲကွာဒေါ်နယ်ထရန့်နဲ့ Elon Musk တောင်မှာပဲကမ္ဘာပေါ်မှာအချမ်းသာဆုံးသောကမ္ဘာနံပါတ်1တထေးကြီးနဲ့ဒီကမ္ဘာနံပါတ်1အမေရိကန်သမ္မတကြီးနဲ့တောင်မှတရားနဲ့အောက်ဖဲလှန်သေးတာမင်းလှန်တာဘာထူးဆန်းလို့လဲကွာဟုတ်တယ်တရားလို့လေဟာတာလေးပြောပြီးတော့solution နောက်လေးလုပ်လို့ရတယ်ပေါ့နော်အားလေးတင်ပြပေးကြလို့လာတာပါကျေးဇူးပါ